ကောင်းကြီးနဲ့ဆန်ချိုတို့အတွက်အမှတ်ချက်စကားဆိုသွားခဲ့တဲ့တန်ဟတ်အားလုံးမင်္ဂလာပေါင်း M4 ဘောဆောင်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါရယ်ကောင်းကြီးနဲ့ဆန်ချိုလို့ပြောလိုက်တာနဲ့ဆိုပါကစားသမား2ယောက်ဟာဒီရာသီမန်ချက်စတာယူနိုက်တက်အသင်းရဲ့အယောင်စီးရမှာရှိနေခဲ့ကြတဲ့ကစားသမားတွေလို့ဆိုရမှာပါဒါပေမဲ့လည်းအဆိုပါကစားသမား2ယောက်ဟာလက်ရှိမန်ချက်စတာယူနိုက်တက်အသင်းရဲ့ရာသီကြိုချေဆန်းပွဲတွေမှာပါဝင်ကစားနေခဲ့ကြတဲ့ကစားသမားတွေဖြစ်ပြီးအင်္ဂလန်ကစားသမား2ဦးပါနီးပြအဲရစ်တန်ဟတ်ရဲ့အစီအစဉ်တွေမှာဆက်လက်ပါဝင်နေခဲ့ကြတာဖြစ်ပါတယ်ကောင်းကြီးနဲ့ပတ်သက်ရင်လည်းဝက်ဆန်တင်ဘက်ကပေါင်တန်း20နဲ့ကမ်းလန့်ချက်တွေကိုယူနိုက်တက်တို့ကပယ်ချထားခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းမန်ချက်စတာယူနိုက်တက်ရဲ့အယောင်စင်းမှာတော့ကောင်းကြီးတယောက်ဆက်ပြီးရှိနေအောင်မှာဖြစ်ပြီးအပြောင်းရှိဘောလုံးရာသီတွေမပိတ်မချင်းကမ်းလန့်မှုတွေကိုလက်ခံစဉ်းစားသွားအောင်မှာဖြစ်ပါတယ်။ပြီးခဲ့တဲ့ဘောလုံးရာသီကလည်းနီးပြအဲရစ်တန်ဟန်ရဲ့ယုံကြည်ခြင်းတွေကိုမရခဲ့တလို့လက်ရှိအချိန်မှာလည်းအသင်းကောင်းဆောင်ရာဒူးကနေပယ်ချထားခြင်းခံရတဲ့ကောင်းကြီးရဲ့မန်ချက်စတာယူနိုက်တက်ကစားသမားဘွားအနာဂတ်ဟာတိတ်ပြီးမရှိတော့ဘူးလို့ဆိုရမှာဖြစ်ပြီးအသင်းမှာဆက်ရှိနေရင်တော့မှပွဲထွက်ခွင့်နဲ့တိတ်ပြီးတော့မသေးကြဘူးလို့ပဲဆိုရမှာပါ။ကောင်းကြီးကိုအသင်းကလည်းရောင်းချသွားမယ်ဆိုပြီးကြေညာချက်တွေထုတ်ပြန်ထားခဲ့ပြီးမြေဝက်ဆန်သင်းရဲ့ပေါင်တန်း20နဲ့ကမ်းလန့်ချက်ကိုတော့မန်ချက်စတာယူနိုက်တက်အသင်းအောင်ပယ်ချသွားခဲ့တာဖြစ်ပြီးကစားသမားအတွက်အသင်းမှာအနာဂတ်တွေဆက်ရှိနေသေးတဲ့အတွက်ကြောင့်လားဆိုတော့စဉ်းစားကြင်စရာဖြစ်နေပြီးမြေမန်ချက်စတာယူနိုက်တက်အသင်းကတော့ဝက်ဆန်သင်းရဲ့ကမ်းလန့်ခဲ့တဲ့ပမာဏဟာနည်းပါးနေခဲ့တာဖြစ်တဲ့အတွက်အခုလိုပယ်ချသွားခဲ့တာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကတော့ကောင်းကြီးအတွက်အနည်းဆုံးပေါင်တန်း40ထိအလိုရှိနေတယ်လို့လည်းသိရပါတယ်။လက်စတာအသင်းထံကနေပေါင်တန်း80ကျော်နဲ့ခေါ်ယူထားခဲ့တဲ့မကွာရအသင်းကိုရောက်ရှိပြီး6လအကြာမှာပဲနီးပြဆိုးရှားရဲ့ယုံကြည်မှုနဲ့တူအသင်းကသောရာဒူးကရရှိထားခဲ့တာဖြစ်ပေမယ့်လက်ရှိနီးပြအဲရစ်တန်လက်ထက်မှာတော့အသင်းကသောရာဒူးကနေပယ်ချခြင်းခံထားရပြီးဘရူနိုဖာနန်ဒက်စီကိုလွှဲပြောင်းပေးထားခဲ့ရတာပါ။အခုလိုအသင်းကသောရာဒူးကနေဖယ်ရှားခံရတဲ့ကောင်းကြီးအတွက်အဲရစ်တန်ဟတ်အတယောက်သူ့ပေါ်မှာအယုံကြည်မရှိတော့ဘူးဆိုတော့သိသားနေခဲ့တာဖြစ်ပါတယ်။ဒါပေမဲ့လေနီးပြအဲရစ်တဟတ်ကတော့ခေါင်းကြီးနဲ့ပတ်သက်ပြီးအခုလိုမှတ်ချက်ပြုစကားတွေဆိုသွားခဲ့ပါတယ်။ဟယ်ရီမက်ဂွာယာကိုကျွန်တော်အသင်းရဲ့အစုအဖွဲ့တွေမှာမပါဝင်တော့ဘူးဆိုပြီးကျွန်တော်မပြောခဲ့ပါဘူး။ဒါပေမဲ့အသင်းမှာလွယ်လွယ်ကူကူနဲ့တော့နေရာရနိုင်မှာမဟုတ်တဲ့အတွက်ပွဲထွက်ကစားကွင်းတွေအတွက်ကိုတော့တိုက်ပွဲဝင်သွားရပါလိမ့်မယ်။သူကရန်ကောင်းတဲ့ဘိုးခံစင်မှုတူဦးပါဆိုပြီးအဲရစ်တဟတ်ကမက်ဂွာယာနဲ့ပတ်သက်ပြီးတော့အခုလိုမှတ်ချက်ပြုစကားဆိုသွားခဲ့တာဖြစ်ပါတယ်။ရသည်ကြိုချေဆန်းပွဲတွေမှာကောင်းကြီးနဲ့တူမန်ချက်စတာယူနိုက်တက်အသင်းရဲ့ကစားသမားဆင်းရဲမှာပါဝင်နေတယ်။ဂျေဒန်ဆန်ချိုနဲ့ပတ်သက်ပြီးလည်းနီးပြားပြည့်သူအဲရစ်တဟန်ကမှတ်ချက်စကားဆိုသွားခဲ့ပါသေးတယ်။ဂျေဒန်ဆန်ချိုတို့မန်ချက်စတာယူနိုက်တက်အသင်းအားဒေါ်မော့အသင်းထံကိုပြောင်းရွှေ့ကြည့်အမြောင်များပေးချေထားခဲ့ရတာဖြစ်ပြီးမန်ချက်စတာယူနိုက်တက်အသင်းရဲ့တန်ကြီးမြင့်ကစားသမားဆင်းရဲမှာလည်းပါဝင်ထားသူဖြစ်ပါတယ်။ဒါပေမဲ့လည်းအင်္ဂလန်ကစားသမားကတော့ထင်သလောက်ချေဆွဲကောင်းနေပြသနိုင်ခြင်းမရှိသေးတာကိုတော့မြင်တွေ့ထားခဲ့ရသူပါ။ဒါကြောင့်လည်းမန်ချက်စတာယူနိုက်တက်အသင်းအားဂျေဒန်ဆန်ချိုတို့ထိုက်တဲ့ကမ်းလှမ်းမှုမျိုးရရှိခဲ့မယ်ဆိုရင်တော့အသင်းကလည်းရောင်းထုတ်သွားဖို့စဉ်းစားနေခဲ့ပြီးအသင်းရဲ့ကစားသမားအယောင်စင်းမှာပါဝင်နေခဲ့သူဖြစ်ပါတယ်။ဒါပေမဲ့လက်ရှိရာသီကြိုခြေစမ်းပွဲစဉ်တွေရဲ့ခြေစမ်းပိုင်းအရဂျေဒန်ဆန်ချူဝါပြီးခဲ့တဲ့ဘောလုံးရာသီကကစားခဲ့တဲ့ဘေတောင်မန်တိုက်စစ်ပိုင်းနေရာအပြင်တခြားသောတိုက်စစ်ပိုင်းနေရာတွေမှာလည်းကစားနိုင်သူဖြစ်တဲ့အတွက်နီးပြအဲရစ်တဟတ်အတွက်တော့တိုက်စစ်ပိုင်းနဲ့ပတ်သက်ရင်ဂျော့ကာတကောင်လိုဖြစ်လာနိုင်ွယ်ရှိတယ်လို့ပဲဆိုရမှာပါ။ပြီးခဲ့တဲ့ဘောလုံးရာသီကဆန်ချူရဲ့အရင်ကစားသမားဖြစ်တဲ့ကစားကွင်းရရှိခဲ့တဲ့အာဂျင်တိုင်းသားလေးဂါနာချူကတော့လက်ရှိခြေစမ်းပွဲတွေရာတိတ်ပြီးအားရစရာကောင်းတဲ့ခြေစမ်းမျိုးတွေပြသနိုင်ခြင်းမရှိတာကိုတော့မြင်တွေ့ထားခဲ့ရတာဖြစ်ပြီးဆန်ချိုအနေနဲ့လမ်းမဲ့ရာသီတင်ပါလေမန်ချက်စတာယူနိုက်တက်အသင်းမှာမြင်တွေ့သွားရပြီရှိနေခဲ့တယ်လို့ပဲဆိုချင်ပါတယ်။ရာသီကြိုခြေစမ်းပွဲတွေမှာဂျေဒန်ဆန်ချိုဟာအထောင်တိုက်စစ်ပိုင်းမှာလည်းကစားကွင်းရရှိထားသလိုဂွင်းလင်တိုက်စစ်နဲ့ညာတော်မန်တိုက်စစ်ပိုင်းတွေကိုလည်းကစားကွင်းရရှိထားသူဖြစ်ပါတယ်။ဂျေဒန်ဆန်ချိုနဲ့ပတ်သက်ပြီးလည်းနီးပြားဖြစ်သူအဲရီတန်ဟတ်ကအခုလိုပဲမှတ်ချက်စကားဆိုသွားခဲ့ပါသေးတယ်။ဆန်ချိုတို့ကစံစားချက်ကအခုချိန်မှာတော့အရင်ကောင်းနေပါတယ်။ကျွန်တော်သူ့ပေါ်အများကြီးမျှော်လင့်မိပါတယ်။သူမှစွမ်းရည်တွေအများကြီးရှိသလိုသူပြန်လာတဲ့အချိန်ကလေးကဒါကိုကျွန်တော်တို့အားလုံးမြင်တွေ့ပြီးပါပြီဆိုပြီးအင်္ဂလန်ကစားသမားရဲ့ခြေစွမ်းနဲ့ပတ်သက်ပြီးအဲရီတန်ဟတ်တိကဘယ်လောက်ထိမျှော်လင့်ထားသလဲဆိုတာကိုဆိုသွားခဲ့တာပါဆန်ချိုနေနဲ့လာမယ့်ရာသီတင်မလေးအသင်းမှဆက်ပြီးမြင်တွေ့သွားရပဲရှိနေခဲ့ပြီးဒေါ်မွန်မှာပြသခဲ့တဲ့ခြေစွမ်းမျိုးတွေကိုပြန်လည်မြင်တွေ့သွားရမလားဆိုတာကိုတော့စောင့်ကြည့်သွားရတော့မှာဖြစ်ပါတယ်အခုလိုဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဘောလုံးအားကစားနဲ့ပတ်သက်တဲ့သတင်းတွေကိုကြည့်ရှုနိုင်ဖို့အတွက် Page ကိုလည်း Like and Follow လုပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါသေး